ပြည်သူမျိုးပါတီကနှစ်ပေါင်း20ကျော်ကုကြုံတုံးဆွဲခဲ့တဲ့ရန်ကုန်မြို့မျိုးစစ်စုံ KDB ရှိရာနိုင်ငံပိုင်းမြေကိုပြန်အဲ့ရမှာဖြစ်ပေမဲ့စစ်အာဏာသိမ်းပြီးတဲ့နောက်မှာပြန်မအပ်တော့ပဲမူလတိုင်းပြန်လည်ဖွင့်လှစ်နေပါတယ်။တင်ကြမ်းမျိုးမျိုးနဲ့တွင်မင်္ဂလာလမ်းနဲ့တက်တော်လမ်းတောင်မှာရှိတဲ့မျိုးစစ်စုံရှိရာမြေနေရာမှာပြည်သူမျိုးပါတီကချက်သိန်း2000ကျော်အကျိုးမဲ့ရောက်ခ
ထောင်၉၉၀ခြောက်ဝင်းနှစ်မှာလူမှုအကျိုးပြုလုပ်ငန်းတွေလုပ်ငန်းမှုရွေရဲကျန်းတဲ့မြေ၃၆ဝင်ရရှိခဲ့တဲ့ပြည်ခံဖြိုးပါတီဟာပုဂ္ဂလိကလုပ်ငန်းရှင်တွေစီတဆင့်ပြန်လဲငှားချပြီးတသိန်းပေါင်းများစွာအကျိုးမြတ်ရရှိခဲ့ပါတယ်။နောက်နောက်ဆက်စနေမှာလာမှာကိုဗစ် အစောအုံနေလုပ်ငန်းတွေဖျက်ရှားပြီးနိုင်ငံပိုင်ပြန်အပ်ဖို့ပြီးခဲ့တဲ့အပြီးလာကစိုင်းပန်းဖွင့်နေတဲ့ကိစ္စမတည်ကြောင်းစောက်လျင်ဝန်ကြီးဌာနမြန်မာနိုင်ငံအင်အားဖွဲ့ဝေးဦးစီးဌာနကအရာရှိတူကမြန်မာနောင်းကိုပြောပါတယ်။ကျွန်တော်တို့နောက်ဆုံးအချိန်လေးရလေဟိုအဲ့ဒီတာဝန်ပြန်အပ်ဖို့ဖြတ်ထုတ်ထားပါတယ်။ဒီပေမဲ့ကျွန်တော်တို့သိပါတယ်ဟုတ်ကဲ့။နိုင်ငံတော်စီပြန်အပ်
ကိုယ်တိုင်တောက်ခဲ့သူတူကကတိပီဖြောင်ရေးလုပ်ငန်းတွေပါမူလပုံစံမပြတ်ပြန်လဲလုပ်ကင်နေတယ်လို့မြန်မာနှောင်းကိုအတည်ပြုပါတယ်။ မနက်ကမှာကိုရိုနာဗိုင်းရပ်ကူးစက်ခံရသူနဲ့တိစုံမှုနှုံလက်တလုံးမြင့်တက်နေပေမဲ့လည်းရွေးစည်ဆောင်ကေတီဘီဟာဖွင့်လှစ်နေစေဖြစ်ပြီးကိုဗစ်-19ဆိုင်ရာစီးကမ်းတွေအကာအကွယ်တွေလည်းပြည်စုံစွာမထားရှိကြောင်းဇွန်လ8ရက်ကစတော့ခဲ့သူတူကပြောပါတယ်။တောရောက်ခဲ့သူတွေရဲ့လူမှုကွန်ရက်မျှဝေချက်အရတော့ကေတီဘီဖွင့်ချိန်ဟာမနက် 17日ကနေ9日အထိဖွင့်လှစ်နေကြောင်းသိရပါတယ်။ဒီမှာဒီတိုက်ကံမလို့ဘူးချိန်ပုံစံမျိုးနဲ့သူကလုံနေပုံနဲ့ရှိပါရှင့်။ဟောသူကပူကြောင့်ကိုယ်ဖွင့်နေမိထားလည်းမဟုတ်ဘူး။ အပေါ်တော့ပေါ်တယ်နဲ့စားရည်လည်းရက်သားလိုက်ပါရှိတယ်အဲ့ဒီလိုတွေပါရက်လည်းအပေါ်ကမှာညံ့နေရတယ်လုံခြုံရေးတွေပဲရှိရ။နိုင်ငံတော်စီပြံမဲ့ဖက်ပြည်ခံမျိုးပါတီကရောက်ထားစေဖြစ်တဲ့ဆိုပါမီဒီယာဟာကလတန်ကြီး7,300ခန့်ရှိပြီးပြည်ခံမျိုးပါတီဟာဆိုပါမီဒီယာကိုမျိုးစစ်ဇုံလုပ်ငန်းရှင်စီ2014ခုနှစ်ထိငှားချထားခဲ့တာဖြစ်ပါတယ်ခင်ဗျာ။